Hello, welcome to my tutorial channel. တခါတော့ဆေချောတက်ကောင်လေးတယောက်ကအိမ်မတ်ကိုရေဟိုပဲစက်လိုက်ဆိုသလိုမတ်နေမိရောအိမ်မတ်ထဲမှာသူနဲ့သူ့မင်းနဲ့ဂျေဖီကားအတွက်အတူတူတယောက်ဆောင်နေရပြီတော့သူရဲ့ဖေကကြတော့ဂျေဖီထိုက်တာတယောက်ဆိုပဲဟောဂျေဖီဆိုတာကတော့ဘလို့သိမယ်ထင်ပါတယ်ဂါးရီပေါ့နော်အဲ့အိမ်မတ်ကလည်းသူ့အဖေရဲ့အဖြစ်မှန်ကိုမတ်ထင်မှာဖဲသိလိုက်တဲ့နေ့ကနေစပြီးတော့အဲ့အိမ်မတ်ကိုပဲစက်တိုက်
ို့ဆက်ဆက်ကောင်းဆက်ဆက်နေနိုင်တယ်ပြီးတော့မာဖီးယားခိုင်းတစ်ခုနဲ့လည်းဆက်ဆက်ကောင်းဆက်ဆက်နေနိုင်တယ်ဆိုပြီးတော့သူတန်တရားဝင်နေရပါတော့အဲ့ဒါနဲ့သူ့ပဲတရားရဲ့အကြောင်းရင်းကိုသူစုံစမ်းမယ်ပေါ့အဲ့ဒီနေရာလေးကစမတိုင်းစာကားတွေကကောင်းလေးနဲ့ storyline နည်းနည်းလေးသွားဆင်နေပါတော့စာကားတွေမှာကျတော့ဇက်ကောင်ရဲ့အဖေကျတော့ရေးရေးဟိုမှာသူကခိုင်းတစ်ခုနဲ့ပတ်သက်ပြီးတော့အဲ့ခိုင်းကြောင့်မို့လို့သူပြေးတည်သွားရလို့သူတန်တရားဝင်တာဒါကြောင့်မို့လို့အဲ့ကိုင်းနောက်ွယ်ကရာသွေးမှုတွေပါတယ်ကိုသူလိုက်ပြီးတော့ဖြည့်ရှင်းတာပေါ့နော်လိုက်ပြီးတော့ဖော်ထုတ်တာပေါ့အဒီရဲ့မှာကျတော့သူ့ရဲ့အဖေက JV လောကတွေကအပြာတယောက်ဆောင်တယောက် JV လောကအပြင်ဒီကိုင်းတစ်ခုနဲ့ပတ်သက်နေရဆိုပြီးတော့သူတန်တရားရှိရဲ့အဲ့တော့စာကားတွေကကောင်းလေးလိုမျိုးပဲသူ့အဖေရဲ့တည်ဆုံရတဲ့အကြောင်းရင်းပေါ့နော်အဲ့ဒါကိုသူလိုက်ပြီးတော့စုံစမ်းဖော်ထုတ်မှာအစတိုရီလိုင်းလေးခက်ဆင်ဆင်တူရပေါ့နော်နောက်ခုတူတာကအိမ်ရဲ့စီဝါရေးပေါ့နော်စာကားရဲမှာဆိုလို့ရှင်လေဇက်ကောင်ဖေးတည်ပြီးရနာမှာသူ့ရဲ့အမေကသူ့ရဲ့မိမျိုးပေါ့နော်သူ့ရဲ့မိမျိုးကအကျွေးနဲ့ကြံနေခဲ့တာအိမ်ကလည်းတော်တော်လေးအကတိလင်နာနိုင်သွားတာပေါ့နော်သူ့ဖေးမရှိရတဲ့နောက်ပိုင်းပတ်စံအဆင်မပြေဘူးပေါ့ဒီကိန်းထဲမှာလည်းအဲ့လိုပဲဒီကိန်းထဲမှာတော့အမေအရင်ပေါ့နော်ဒါပေမဲ့ तू ကကြိုက်လို့ပြောင်းလို့ရတယ်မိမျိုးလို့ပြောင်းလို့ရတယ်အမေအရင်လို့ပြောင်းလို့လည်းရတယ်သူ့ရဲ့အမေပေါ့သူ့ရဲ့အမေကလည်းအကျွေးရည်နဲ့ကြံနေခဲ့တာကြံနေခဲ့တဲ့အပြင်သူ့ရဲ့ယောက်ျားဆုံးသွားတော့ဒီပတ်စံအဆင်မပြေတော့ဘူးနော်စီဝါရေးအဆင်မပြေတော့ဘူးဆိုတော့ तू ကဒီအိမ်မှာကြံနေခဲ့တဲ့တားတယောက်အနေနဲ့သူ့အိမ်ရဲ့စီဝါရေးကိုပြန်ပြီးတော့တည့်မှတ်ပေးရမှာပေါ့သူ့အိမ်ရဲ့စီဝါရေးပြန်အဆင်ပြေအောင် तू လုပ်ရမယ်အဲ့လိုဆိုပြီးတော့ तू အလုပ်လိုက်ရှာတယ်အလုပ်လိုက်ရှာတော့အလုပ်တစ်ခုရတယ်ပေါ့နော်အဲအင်တာဗျူးအောင်သွားတယ်ပထမတော့ तू ပြောတာပေါ့အလုပ်ရပြီဆိုတော့သူ့ရဲ့အမေကလည်းပြောတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့သူပထမဆုံးအလုပ်စတတ်တဲ့နေ့အဲ့နေ့မှာ producer ပေးလိုက်တဲ့ task ကဘာလဲဆိုတော့ MLF တယောက်ပေါ့နော် MLF model တယောက်ရဲ့ပုံကိုယူခဲ့ရမယ်လို့ပြောတယ်သူက AJV company မှာဓာတ်ပုံဆရာတယောက်အနေနဲ့အလုပ်ရတာ哦ပထမဆုံးသူ့ရဲ့ task က MLF model တယောက်ရဲ့ဓာတ်ပုံကိုယူခဲ့ရမယ်လို့ပြောတယ်အဲ့ model ကလည်းကိုယ်ပိုင် model ပေါ့နော်အဲ့တော့တော်တော်လေးကအတိုင်းပတ်သွားတယ်ဘလို့လောက်ရမလဲပေါ့ပထမဆုံးရက်ကြီးမှာ तू ပေးလိုက်တဲ့ဒီအလုပ်တာဝန်ကိုကိုကရအောင်မလုပ်ခဲ့ဘူးဆိုလို့ရှင်လေ။အော်အဆင်မပြေဘူးပေါ့နော်ပထမဆုံးရက်ဆိုတော့အလုပ်ပြုတ်သွားနိုင်နေပေါ့။ဒါပြင်တော်တော်လေးမျက်နှာပြက်စရာကောင်းမယ့်အခြေအနေကြီးကိုဒီတော့ဒီအကြောင်းလေးကိုသူ့မျိုးပြောပြရဲပေါ့နော်သူ့မျိုးကမေးရပေါ့မျက်နှာမကောင်းဘူးဘာဖြစ်တာလဲဆိုတော့ तू ကဒီလိုမျိုးရှင်းပြရဲရှင်းပြတော့သူ့မျိုးကိုယ်တိုင်ကဒါဆိုလို့ရှင်လေပထမဆုံးရက်ဆိုတော့ပထမဆုံးနဲ့နောက်ဆုံးအနေဆိုပြီးတော့သူ့မိကိုယ်တိုင်ကမော်ရီတယောက်အနေနဲ့ထိုင်ပြီးရယ်ပေါ့နော်ဒါပေမဲ့ပြဿနာအလောက်နဲ့ပြီးမသွားဘူးနောက်ရက်ဒီမှာလဲ producer သူ့ကိုထပ်ပြီးတော့တာဝန်ညီပေးလိုက်တာပေါ့နော်အဲ့မော်ရီကိုကြိုက်တယ်အဲ့မော်ရီနဲ့ပဲထပ်ပြီးတော့ရိုက်ခဲ့ဆိုပြီးတော့သူ့ကိုအလုပ်တာဝန်ညီထပ်ပေးလိုက်တော့သူ့ရဲ့အမေကိုပဲသူပြန်ပြီးတော့ခိုင်းရတော့တာပေါ့နော်မော်ရီလုတ်ပေးပါဆိုပြီးတော့ဆိုတော့ storyline ရဆိုလို့ရှိရင်ဒီ JV vlog တွေကိုသူရောက်သွားတယ်ဓာတ်ပုံဆရာတယောက်အနေနဲ့ရောက်သွားတယ်။အော်ဘာတွေဆက်ဖြစ်မှာလဲ။ဒီ JV မင်းသမီးလေးကြီးလည်းပါတယ်ပေါ့နော်။အဲ့ JV မင်းသမီးလေးကြီးနဲ့လည်းညီမလား။ဘာမှဆက်ဖြစ်မလဲ။အော်ပြီးတော့သူ့အဖေတရားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လည်းနောက်ကွယ်ကဘာမှစုံစမ်းဖော်ထုတ်နိုင်သွားမလဲဆိုတာကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းပါတယ်။လောလောဆယ် storyline ရဆိုလို့ရှင်တော့သူ့အမေနဲ့စင်းလေးတွေကိုပဲသူကအဓိကထားပြီးတော့လောလောဆယ်ပြထားပါပေါ့နော်။သူ့အမေရဲ့ storyline ပေါ့တခြားစင်းနေလဲပါတယ်တခြားစင်းနေက JV မင်းမီးတွေရဲ့စင်းပါမယ်သူ့အမေနဲ့စင်းပါမယ်နောက်ပြီးတော့အတွင်းရေးမမလေးနဲ့စင်းလဲပါမယ်ပေါ့နော်ဒီပထမဆုံးထွက်လာတဲ့ဘာရှင် 0.02 မရင်ကစင်းနေတော်တော်များတယ်ဒါပေမဲ့လောလောဆယ် storyline ရဆိုရင်တော့ညီမပြောခဲ့တဲ့အတိုင်းခုနကသူ့အမေနဲ့ storyline ကိုအရင်ဆုံးပြထားရပေါ့နော်နောက်ပိုင်းဘာရှင်တွေမှာတော့ဘသူတွေရဲ့ storyline လာမလဲအဲပြီးတော့
သူ့ရဲ့အဓိက main storyline ကဘာလာမလဲဆိုတာကတော်တော်လေးစိတ်ဝင်စားဖို့ကောင်းပါတယ်။နောက်ကြောင့်ညီမတို့ကြားရတဲ့ချက်ကလေးက "तू ကဆက်စနောက်ထုတ်တဲ့ company ကနေပြီးတော့ပဲထထုတ်လိုက်တဲ့ game လေးပေါ့နော်။ဆက်စနောက်ကိုတော့ဘလို့တိမထင်ပါရဲ့။အဲ game လေးကလေတော်တော်မိုက်တဲ့ game လေးပေါ့။အရင်နာမည်ကြီးတဲ့ game လေးပေါ့နော်။ဒါပေမဲ့အခုအစ်စ်ထွက်လာတဲ့ဒုတိယ game မှာကျတော့ပိုပြီးတော့ဗားရှင်းမြင့်ထားရလို့ပြောရမလားပဲ။ဆန်နုတ်ထပ်ပို့ပြီးတော့မိုက်လာရေပေါ့နော်သူရဲ့ဆွဲထားတဲ့ခိုင်တာဒီဇိုင်းနေရာစ animation ဆိုလို့ရှင်လဲပို့ပြီးတော့လန်းလာရေပေါ့နော်ဆွဲထားလေးကတော်တော်လေးကိုမိုက်လာရေပြီးတော့ဟိုသူရဲ့ storyline စိတ်ကူးစိတ်တမ်းပေါ့နော် storyline လေးကတမျိုးလေးဆန်းသစ်တယ်ပေါ့JV log ကိုနောက်ခံထားပြီးတော့ JV log ကိုအခြေတည်ထားပြီးတော့ဆွဲထားတဲ့ storyline လေးဆိုတော့နောက်တစ်ခုကကြာတော့ညီမခုနကပြောခဲ့တဲ့အတိုင်းပဲ Samurai Saga နဲ့ခက်ဆင်ဆင်လေးတွေ့ရဲ့အချက်ပေါ့နော်သူရဲ့ storyline လေးခက်ဆင်ဆင်တူတယ် adventure ပုံစံမျိုးလေးလည်းဆင်တယ်နောက်ပြီးကြတော့သူရဲ့အမေသူရဲ့အမပေါ့နော်အဲ့ဒါလည်းဆင်တယ်ဒီ game ထဲမှာကြတော့သူရဲ့အမေပါတယ်ပြီးတော့သူရဲ့အမပါတယ်နောက်တစ်ခုထပ်တိုးလာတာသူရဲ့ညီမလေးပေါ့နော်အဲ့ဒါလည်းပါတယ်ဆမ်မိုင်းစာကနဲ့အရင်ကြီးရောချွတ်စွမတူဝိမဲ့နည်းနည်းလေးရောတူရယ်ပေါ့နော်နောက်တစ်ခုဆမ်မိုင်းစာကနဲ့တူရဲ့နောက်တစ်ချက်ကသူက animation scene နေမှာဆမ်မိုင်းစာကနဲ့တော်တော်လေးကိုဆင်တယ်ပေါ့နော်အဲ့ sense တခုလေးဟိုပဲကော့ပြီးတော့ကြည့်မယ်ဆိုလို့ရှင်လုံးဝအစမတိုင်းစာကနဲ့ဘယ်လိုပြောမလဲတော့ပြောရှင်လို့ရတဲ့အနေထားပေါ့မညီမပြောတာက game တခုလုံးကိုခြုံပြီးတော့ပြောတာမဟုတ်ဘဲနဲ့သူရဲ့ animation sense လေးတွေမှာပဲပြောတာပေါ့နော်ဆွဲထားတဲ့ layer animation အလေးကလုံးဝအချွတ်စွတ်တွေရယ်စမတိုင်းစာကအတိုင်းပဲဒီတော့ sense လေးကိုပဲတည်တန့်ကြည့်ရင်လည်းဆိုလို့ရှင်လည်းအဆင်ပြေရယ်နောက်ကြတော့ storyline တမျိုးစမ်းတည်တဲ့ game လေးအနေနဲ့ဆိုလို့ရှင်လည်းအဆင်ပြေရယ်ဆက်နောက်လိုမျိုး game လေးကြိုက်တဲ့ပရိုဂရမ်တွေလည်းအဆင်ပြေတယ်အများကြီးပေါ့နော်ညီမတို့တော်တော်လေးသဘောကျပါတယ်အထူးသဖြင့်သူ့ရဲ့ storyline လေးကိုသဘောကျတယ်စိတ်ကူးစိတ်တမ်းလေးပေါ့နော်တော်တော်များများကြီးကိုသဘောကျတာပါတဲ့အချက်တွေများတော့ကောင်းတဲ့အချက်တွေကျန်နေခဲ့မှတော့ဆိုရယ်နောက်တစ်ခုထပ်ပြောရမယ်ဆိုလို့ရှိရင်ဒီ game ထဲမှာကောင်းမလေးအများကြီးပါတယ်ပေါ့နော်ညီမပြောခဲ့တဲ့အတိုင်းမဲသူ့ရဲ့အမေပါမယ်သူ့ရဲ့အမပါမယ်ပြီးတော့သူ့ရဲ့ညီမလေးပါမယ်ပေါ့နော်ပြီးတော့JV company ကအတွေ့အမှားလေးပါမယ်အ JV မင်းသမီးလေးပါမယ်ပေါ့နော်လောလောဆယ် JV မင်းသမီးကအတိအကျဟိုလိုမျိုးမပါသေးပေါ့နော်နောက်ပိုင်းနေကြတော့အတိအကျသွားထည့်လာမယ်သဘောရှိရယ်တကယ်အပြင်က JV မင်းသမီးတို့မှ inspire ယူပြီးတော့သူက character အနေနဲ့ပြန်ဆွဲထားတဲ့မင်းသမီးရေပေါ့နော်တကယ် JV မင်းသမီးရေအဲ့အရာကိုမှသူကထည့်လာမှာဆိုတော့အိုးနောက်ပိုင်း update တွေကတော့အခုတက်ကိုတော်တော်လေးမိုက်မဲ့သဘောရှိတယ်။ဒီ game ရဲ့အခြေခံအချက်တွေကိုခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်သူရဲ့မကာဘက်ကလောလောဆယ်ထွက်တဲ့ version ပေါ့နော်။လောလောဆယ်ထွက်လာတဲ့ version ကပထမဆုံးအနေနဲ့ 0.02 ဆိုပြီးတော့ထွက်လာရင် animation တော်တော်လေးမိုက်တယ်ပေါ့နော်။ညီမပြောခဲ့တဲ့အတိုင်းပဲစာခါနဲ့သွားပြီးတော့အရှင်းလို့ရတယ်။အတန်မပါဘူးပေါ့နော်။ဒါလည်းစာခါနဲ့တူပါတယ်။နောက်တစ်ခုတစ်ချက်ကစင်းနေများတယ်စင်းတွေက၄၅ခုလောက်တောင်ပါတယ် version 0.02 အနည်းငယ်ဆိုလို့ရှင်တော်တော်မိုက်တယ်လို့ပြောရမှာပဲဒါပြင်မကာဝိုက်ကလည်း200ကျော်လေးပဲရှိသေးရပါဘူးเนาะအိုးတော်တော်တန်တော့ပဲဒီ game လေးကတကယ်ပါဘာနေနေဘဘတ်ရှူတော့ကနေကြည့်ကြည့်တကယ်စောချစ်တဲ့ game လေးတစ်ခုလို့ညီမကတော့ comment ပေးချင်ပါတယ်ညီမကိုယ်တိုင်လေးတိတ်မကြိုက်တဲ့ game လေးဆိုလို့ရှင်ညီမရဲ့ channel မှာမတင်ဘူးပေါ့เนาะညီမတကယ်ကြိုက်တဲ့ game လေးကိုပဲရွေးပြီးတော့တင်တာဆိုတော့ try ကြည့်တင်ပါတယ်ဒီ game ကတော့လုံးဝကို highly recommend ပါပဲ။နောက်တစ်ခုကြံတာက तू က choice and mission game ပုံစံမျိုးလေးပေါ့နော်။ choice လုပ်ပေးရမယ်ပြီးတော့ mission ပါမယ်ပေါ့။ mission ကဟိုလိုမျိုးလည်းမဟုတ်ဘူးခက်တီးတီးလေးပဲ။ဒီ company ကခိုင်းလိုက်တဲ့ကိစ္စတွေကိုဟိုအိမ်မှာ edit လုပ်ရတယ်ပုံလေးတွေရိုက်ရတယ်ပုံလေးတွေ edit လုပ်ရတယ်ဒါလောက်လေးပဲပေါ့နော်။ဘာမှလည်းထူးထူးမဟုတ်ဘူး။တီးတီးလေးပဲ mission ကပါတယ်ပေါ့နော်။အဲ့တော့ပြင်းတဲ့ project ဆိုလို့ရှိရင်လည်း quality ကြရင်မရှင်ရတော့ထူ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 ခက်ခက်ခဲကြီးမပါတာမို့လို့မရှင်ကြိုက်တဲ့ဘရိုရီအတွက်ကတော့ sorry ပါဘာပဲပြောဒီ game လေးကတော့ညီမကိုယ်တိုင်အမြင်နဲ့ဆိုလို့ရှင်တော့ဘယ်ဘက်ကကြည့်ကြည့်သဘောကျချင်းစရာကောင်းတဲ့ game လေးမို့လို့ကိုယ်ပိုင် review အနေနဲ့ 5 မှာ 5 ထိ rating ပေးလိုက်ပါတယ်လုံးဝ highly recommend ပေးရပါတော့ဒါမှမဟုတ်ဘရိုသဘောကျရဆိုလို့ရှင်လေဆော့ကြည့်ပါဒီဘရိုလေးရအောက်မှာပဲ game လေးကိုချပေးထားပါတယ်ဒီဘရိုလေးအောက်က comment ပါပါတော့အကူမမကင်းလေးကိုတော်ထောင်းလို့ရပါရဲ့လောလောဆယ်ကတော့လီလေးအများကြီးရှိခဲ့ပြီမို့လို့ဒီလောက်လေးနဲ့ပဲနှုတ်ဆက်ပြီးတော့ game review လေးကိုအဆုံးသတ်လိုက်ချင်ပါရဲ့ရှင်အားလုံးပဲ see you ပါ
နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်နော်။